ရုရှားလေကြောင်းတိုက်ခိုက်မှုများကြောင့်ပြတ်တောက်နေတဲ့လျှက်စစ်တအားနဲ့အချောင်းဝင်ဆောင်မှုများပြန်လည်ရရှိစေရန်ယူကရိန်းတော်ဝင်ရှိသူများကအင်တိုက်အားတိုက်ကြိုးပမ်းနေသောကြောင့်ယူကရိန်းပြည်သူများအနေဖြင့်ဆောင်းရသည့်ရဲ့ပြင်းထန်မှုများကိုအံတုရရင်စိတ်ရှည်ကြရန်နှင့်ကြံ့ခိုင်ကြရန်သမ္မတဗိုလ်လုံဒီမာဇယ်လန်စကီကတိုက်တွန်းလိုက်ပါတယ်။ရုရှားဟာအော်တိုဘာအစောပိုင်းကတည်းကယူကရိန်းရဲ့စွမ်းအင်အခြေခံအဆောက်အုံများကိုတိုက်ခိုက်လျက်ရှိရာအပူချိန်များကြာဆင်းလာတဲ့အနေအထားတွင်ယူကရိန်းပြည်သူတန်ပေါင်းများစွာမှလျှက်စစ်တအားပြတ်တောက်ခြင်းအပူပိဆက်အသုံးမပြုနိုင်ခြင်းတို့ဖြစ်ပေါ်ခဲ့ပါတယ်။ဒီဆောင်တွင်းကိုကြော်ဖြတ်ဖို့ကျွန်တော်တို့အနေနဲ့ပုံပြီးကြံ့ကြံ့ခံရပါမယ်။ပုံပြီးစီလုံးညီညွတ်ရပါမယ်ဟုဒီဇင်ဘာ၄ရက်တွင်ညစဉ်ပြောကြားသောမိန့်ခေါ်၌၎င်းကထည့်သွင်းပြောကြားခဲ့ပါတယ်။တအူးတယောက်ချင်းအနေနဲ့တနီနီနဲ့အင်အားတိုးစင်မဲလို့ထင်မြင်ထားမယ်ဆိုရင်တော့ကျွန်တော်တို့အနေနဲ့ပြည်ရင်းရဲ့ပြိပခဘလို့ပုံစံမျိုးကိုမဆိုခွင့်မပြုနိုင်ပါဘူး။ကျွန်တော်တို့အားလုံးကိုအားလဲသွားစေနိုင်တဲ့တိုက်ခိုက်မှုကိုခွင့်ပြုလို့မရနိုင်ပါဘူးဟုယူကရိန်းသမ္မတဇယ်လန်စကီကပြောကြားခဲ့ပါတယ်။အနောက်နိုင်ငံများကအရက်ဖက်အဆောက်အုံများနဲ့စွမ်းအင်အခြေခံအဆောက်အုံများကိုရုရှားရဲ့လေကြောင်းစစ်ဆင်မှုများအားပြစ်တင်ရှုံချထားပါတယ်။ရုရှားသမ္မတဗလာဒီမာပူတင်ဟာပြည်သူများရဲ့အလင်းရောင်များမိများကိုပိတ်ရန်စ조사ခြင်းဖြင့်စစ်ပွဲကိုရက်ဆက်ကြမ်းကြုတ်မှုအဆင့်တစ်သို့ပို့ဆောင်နေသည်ဟုအမေရိကန်နိုင်ငံသားဝန်ကြီးဌာနနိုင်ငံသားရေးရာဆိုင်ရာဒုတိယဝန်ကြီးဗစ်တိုရီယာနူလန်စ်ကဒီဇင်ဘာ3ရက်တွင်ပြောကြားပါသည်။ရုရှားကမူ၎င်းတိုက်ခိုက်မှုများဟာအရက်သားပြည်သူများကိုပစ်မှတ်ထားခြင်းမဟုတ်ဟုပြောကြားထားပြီးယူကရိန်းရဲ့တိုက်ခိုက်ရေးစွမ်းရည်ရောကြစေရန်နှင့်ဆင်းဆက်ဆွေးနွေးစေရန်တွန်းအားပေးသည့်သဘောဖြစ်သည်ဟုဆိုပါသည်။ရရင်အရက်ဖက်အဆောက်အုံများကိုရုရှားကတိုက်ခိုက်ခြင်းမှာဆက်ရောက်ဆွေးမှုဖြစ်သည်ဟုယူကရိန်းဘက်ကပြောကြားထားပါသည်။ယူကရိန်းတွင်ရုရှားရဲ့လုပ်ရည်များနှင့်ပတ်သက်၍ရုရှားကိုအနောက်ဖိအားပေးမှုကရုရှားရေကြောင်းဖြင့်တည်ဆောင်သောရေနံစိမ်းများကိုဒစီလင်အမေရိကန်ဒေါ်လာ60ဖြင့်ဈေးနှုန်းကန့်သတ်တဲ့အနေအထားသို့ဖြစ်ပေါ်စေခဲ့ရာအဆိုပါရေနံစိမ်းဈေးကန့်သတ်မှုဟာဒီဇင်ဘာ5ရက်တွင်အကျိုးသက်ရောက်ပါသည်။ရုရှားဟာဈေးနှုန်းကန့်သတ်ချက်အသုံးပြုခြင်းကိုဟန်တာရန်နည်းလမ်းများရှာဖွေနေသည်ဟုရုရှားဒုတိယဝန်ကြီးဌာနကပြောကြားပါသည်။ဈေးကွက်အခြေအနေတွေအတိုင်းကျွန်တော်တို့နဲ့အလုပ်လုပ်မဲ့နိုင်ငံတွေကိုပဲကျွန်တော်တို့ကရေနံနဲ့ရေနံထုတ်ကုန်တွေကိုရောင်းချပေးသွားမှာဖြစ်ပါတယ်ဟုရုရှားဒုတိယဝန်ကြီးအလက်ဇန္ဒားနိုဗက်ကပြောကြားပါသည်။